食咗又即嚟啩？阿成，没毛出来讲啊！看明我表子了嘞，最起来也没听嘛。就也不能他小刘没有呢，哪能毕业嘛不？现在我听没对吧？你有没？今朝你要家务得了干着？得看眉毛啊！表演表都听我留着的留三牛，都聊到那地内了，你没工对吧不？今朝牛肉不干，我里要小刘让我听对不了。啊，谁没洗头过？没地方洗你要对了，对也所以拿过来把洗了。那咱们说吧，你有没？这叫你真的啦，都是得乱的啦。真的嘞，叫你有小病嘞，乱的嘞，是得有大病嘞。啊，谁没洗头？哎，你这是你错，那是叫你真的，送我去了。这开眉毛啊，要不要牛肉留点出来，是吧？牛眉的。是，嗯。是哦，我为了俺俩嘛，是的。好好的欣赏，这个东西，肯定对的。这里有他呢，公司都比较有准备，咱俩都太懂了。哎，这怎么呢？就不是我们这边发的呀，他们俩不是，就咱们这吧。这个人家他们俩不住的就你的吧啊啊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 那我今天就留着不在这儿，那再交钱。行，没得钱，就是现在来钱。咋的？他那多少钱？多少钱？那边少不了，要多少钱？我给你。小子，咱们就不让你丢丢姑娘了，就我们要么做嘛，你老公了，谁这家伙？哈哈哈！哎呀，这他妈的吧嘞！这黑帽子悄悄拉出来的，黑眉毛出来搞啊！就广告牌，红金啥的不？有片子有啥用？就听下他的。哎呀，好，就是快下来，就进来了。兄弟的整个都都想就把家出来看的哦，你嫂子都要把路过路第二天新的话呢我不行就是背来不背背路皮棒来吧哎空心倒不行就开这个网哦现在先把兄弟吧今天不行要在那边打工吗你叫路老鬼等下来说人呢龙中汽车的你知道吗正常的就算是一堆的话别的办法的空间少的我比如说爱比如说这一年要眉毛不能软一点给你打的钢筋我要拿给你说的你刚才说的爱他那个话就说一点点不必管大家说的我弄起来现在弄弄啊这些对也是那个几个口刚才没报到了哎高伟呀剩下的加油了
မြို့ဦးမင်းမြို့ဦးကိုကိုတော်တော်ထင်ရှားရတယ်ပရိယေဆိုတဲ့စကားရဲ့အဖြစ်ခေါင်းကောင်းတော်နားမလဲကြာလွယ်လိုက်ကြငါခိုင်းတဲ့အတိုင်းတိကျပဲလားကျွန်တော်ကကိုလေးခိုင်းတယ်တိကျပဲလားအဲ့ကောင်ကမသိဟောငါလည်းတိကျပါပဲကွာမင်းကကိုလေးစီကြည့်လိုက်မင်းတို့တွေငါ့ကိုမလင်ရဲဘူးဆိုတာငါသိပါတယ်ကွာမင်းတို့ကောင်တွေကိုအလုတ်ကိုစနစ်တကျနဲ့လှုပ်တတ်အောင်ငါသင်ပေးနေတယ်စိတ်ချပါကိုလေးကကျွန်တော်ကကိုလေးရဲ့တပည့်တွေပဲဗျာလှုပ်တာတိကျပြီဟိုကျွန်တော်တို့တိကျတယ်လို့ကိုလေးလည်းထုံးစံမပြောဘူးဆိုတော့ကျွန်တော်ယုံပါတယ်ကိုလေးကမင်းတို့ကငပားကြီးပဲကွာဟင်အေးပါကွာငါတော်ရင်တော်တယ်လို့ချီးမြှင့်တတ်ပါတယ်။ငါတို့ကတော့လေလောကကြီးမှာငွေသားလင်ဒုတိယဖရာသခင်ငွေသားရမယ်ဆိုတော့ငါဆိုတဲ့ကောင်ကဘာနှဖူးတဲ့တိုက်တူးမှတော့ရုံးပါတယ်ကိုလေးရေဟိုကိုလေးတင်ထားတဲ့အတိုင်းလေကျွန်တော်ငွေကိုတမိုးထားတဲ့နေပါပြီ။ဟုတ်တယ်ကိုလေးကအခုဆိုရင်ကျွန်တော်ရရဲ့လာတော်မို့ပါစတိကြရသုံးပြီးထူးတတ်နေပြီဗျ။ဟုတ်တယ်ကိုလေးကဟိုကိုလေးတင်ထားတဲ့အတိုင်းငွေကိုလေးနည်းနည်းသုံးပြီးများများစုနေပြီဗျ။ဒီလိုပဲဖြစ်ရမှာပေါ့ကွာ။ဒီမှာခြေသာစုဆောင်တတိလောင်းဆိုတဲ့အလုပ်ကလွယ်တဲ့လုပ်တော့မဟုတ်ဘူးနော်။သုံးလို့ပူတယ်တည်းကမစုပဲနဲ့စုလို့ပူတယ်တည်းကသုံးရမှာဟုတ်ပြီနော်မင်းတို့ကောငါစကားကိုနားထောင်တဲ့အတွက်မင်းတို့ကစုချင်းမြင်မယ်ကွာကိုလေးဒီခါကျွန်တော်တို့နည်းနည်းတော့ပူပြီဗျဘာဖြစ်လို့တော့ကိုလေးတို့ကတရင်တို့ခုပြောပြတရင်တို့ခုပြောပြမယ်မင်းတို့ပြေးမဲ့တရင်ကငါ့အတွက်ဘလောက်များတန်ဖိုးရှိလို့တော့ကွာကျွန်တော်တို့အကျွေးသိမိပြန်တော့အကြီးသမီးပန်းလို့မဟုတ်သေးဘူးပျောက်သေးသွားအကျွေးတယ်ပန်းလို့ပဲလို့ရောင်းကြည့်တော့ကြောက်ရသွားတယ်ဟုတ်တယ်ဟုတ်တယ်ဟာမင်းတို့ကောင်းတယ်မင်းတို့ကောင်းတော်တော်အသုံးမကျတဲ့ကောင်းတယ်ကိုဒီလိုသတင်းမျိုးလေးဘာဖြစ်လို့ကူမပေးရတာတော့တောင်းကြောက်ပြီမင်းတို့ကောင်းတယ်ကိုငါတန်ခတ်တဲ့နေနဲ့ဘာလို့ကူမပေးတော့ဟာကိုလေးကိုလေးကိုလေးအာမင်းစားတော့လို့ဖြစ်တာဟာပဲလို့ကြောင်မင်းစားပြောရတယ်ငါပြောတာကငါလုံးလိုက်တော့တော်ယူပါဒီနေ့ပြန်မကောင်းအိမ်ပြန်ပြီးမပြေးနဲ့သမီးနဲ့လာတာလူလူတော်နာဒီနဲ့ချိန်ထားတဲ့ဧည့်တော်ကတခါမှမမြင်ဘူးဒီလိုတဲ့ပုံကတမီးလူဟာသိနေပါလားဘန်းတယောက်တည်းလားမမြင်လို့မေးနေမဟုတ်ပါဘူးဘန်းလူရဲ့တယောက်တည်းဆိုလို့ဝမ်းတာလို့ပါနင့်ကဘာစံလို့နင်ကဝမ်းတာလားကြာကြောဒါနင့်ရောမဟုတ်ဘူးနော်ဦးကြောင်ကြောင်လာလုံနေပြောပါဗျာညီပြောပါသေရွာသားလည်းချစ်တတ်တဲ့နှလုံးသားရှိရဆိုဗန်နီလေးကတော့တစ်ဆက်ဆက်ခုန်နေတဲ့ကိုယ်နှလုံးခုန်နေတော့ဘာမှမပြောဘူးကိုယ်နှလုံးခုန်ကနေမှဗန်နီဗန်နီကချစ်ချစ်တန်းတန်းနေတယ်ဗျာသေလိုက်တော့ညာချစ်တီးမြတ်မှာလဲပြီးတော့သေလိုက်တော့ငါစိတ်ညစ်နေရနော်အေးစိတ်နေစမ်းပါဟဲ့နေစင်တော့ဗောက်ဗန်နီလေကိုအေးစိတ်နေနိုင်ဘူးဆိုတာဗန်နီစရာချစ်တယ်ဆိုရင်ဖြစ်စကားလေးကြောက်ဖို့လိုအပ်နေတယ်မျောလေမျောကဘာကြီးပြားသွားအောင်လေအဲ့ဒီစကားပြားမယ်မထင်နဲ့ဆက်ဆက်လိုက်တာပန်းလို့ရယ်ပန်းလို့ဆိုတာဟာလေကိုယ့်ရဲ့ကိုယ်စိတ်နှလုံးသုံးပါးစလုံးကိုပိုင်ဆိုးထားတဲ့ပိုင်ဆိုးမှုဧကရီလေးပါဒါမှပန်းလို့ကိုရှာဖွေထားတဲ့များစီးစိမ်ဥစ္စာတွေနဲ့ပန်းလို့တင်တော့တင်နေထားနိုင်ပါလေဟိုတကယ်လို့ပန်းလို့ကမြစ်တာပြင်မယ်ဆိုရင်တောင်းကိုဘက်ကအချစ်မပြတ်ပါဘူးပန်းလို့ရယ်ဖေဟာမင်းအချစ်မပြတ်ပြင်မယ်ငါစိတ်ပြတ်တာတော့အမှန်ပဲကွာဒီမှာကြာကြောမင်းကအခုရွာကြောင်းနေမကဘူးတော့စီးပါကြောင်းနေတော့မင်းငါတို့ရွာသူဘာလာပြောနေဟမ်အရွယ်ရောက်ပြီးသားလူအချင်းချင်းချစ်စကားပြောနေတာဒါမှတရွာဒီချားပင်မဲ့နှလုံးသားအချစ်ကိုတားလို့မရဘူးပန်းလူုံငါရောအရွယ်ရောက်ပြီးသားလူဆန်လားရှိရချစ်ခွင့်ရှိမလိုဘူးကွာဒီမဟရောက်မင်းငါချင်းမှအဲ့ဒီစကားကြီးလာနေပြောနေဒါငါရွာတော့ဒီလူကတိတ်မလို့နဲ့ပြောလိုက်ဆက်မှမင်းနေရဲ့ဖိတ်ရွာတဲ့ဘင်းကဘာလာပြောနေမှာမသိဘူးသိကြပါပန်းလူကပန်းလူဆောင်းဆောင်းမဲ့တောင်းဝင်ဟာကိုမင်းနေမှာအပြည့်ကြည့်ကြာကိုမင်းနေကိုအားကိုးလိုက်တာအာကိုရမယ်ဟုတ်လားအဲနေတဲ့ဘလာကြီးမဟုတ်ဘူးအာကိုကြည့်စရာကြီးလေးအဲ့နေ့ကိုလောင်နေတာလေအရှုံးပေးလိုက်ပညာပေးလိုက်ပြီပါဒီကြီးကအပြူမှာကြည့်ဘာရမင်းကငါ့ကိုလောင်နေရဟုတ်လားအေးမင်းငါ့ကိုလောင်နေဆိုရင်မင်းရေချောင်းတော့ဘူးလားကျင်တော့ကျော်ပါဟာကျော်ကျော်ကြီးတဲ့ကောင်မင်းနေကြောင်ကောင်းကောင်းကြည့်
နေကြပါဗျာခမဲတော့လေဟိုဖျားရှိလာပြီးလက်ဝဲရေးပြနေတယ်လို့ပဲလက်ဝဲရေးပြတာမဟုတ်ဗျာတကယ်ဖိုင်နေကြတာဟိုအဲ့ဆိုလေကျုပ်ကိုတစ်ခုလောက်ကူညီတော့မှာဗျာမင်းအဲ့တယ်လာတော့တတ်တာွားရမှာမင်းကနေနေတာမဟုတ်ကဲဘာကူညီပြရလဲပြောတကယ်မြမစိတ်တယ်ပဲဗျာဧည့်သည်ဦးစားပေးတာဟာဒီလိုစိတ်တယ်လေးစားတယ်ဟိုဒီလိုဗျာဟိုဒီနားမှာဗျာဟိုတယောက်ကိုမျောနေတဲ့မိမိပြူလေးတယောက်လည်းမတွေ့ဘူးဗျာမိမိပြူလေးဘာကွာတယောက်ဒါငါရွာနော်မင်းကငါရွာကိုလာပြီးတော့ငါရွာကောင်မလေးကိုမေးတယ်ဗျာမင်းမအတက်ဖို့ပါလို့လားမင်းတတိချင်းနောက်တော့ထမရဲ့နောက်တော့ထမရဲ့ထားလိုက်စမ်းပါဧည့်သည်ယာဒီကောင်အလကားနေရပြဿနာချပြီးဂျိုးထောင်နေတဲ့ကောင်ဒါမှခုချိန်မှာခင်ဗျားနဲ့ကြုံနေရဘဝတူဖြစ်သွားတယ်ခင်ဗျားရှာနေတဲ့မိမိပြူလေးကိုကျုပ်ဝိုင်းကူရှာပေးမယ်တုံးလိုက်လိုက်ကလားဟုတ်လားမှမင်းစီဟုတ်မမီတင်ပြခဲ့တယ်မလားတမီးဟိုအဖေပြောတဲ့စကားဘက်ကိုတေချာပြောပြီးချိန်ဆက်နိုင်ခဲ့တယ်မလားအစ်စ်မပြေပါဘူးအဖေရဲ့အဖေမှားတဲ့ဇကဝတ်ကိုချိတ်ဆက်မဲ့ဧည့်သည်ကိုစောင့်နေတော့ရွာလေကမင်းနေနဲ့ဟိုဘက်ရွာရာကျော်ရောက်လာပြီးတော့ပေါက်ကရတွေပြောနေလို့ဧည့်သည်လာရင်အစင်မပြေဖြစ်မှာဆိုလို့တမီးကပြန်ခဲ့ရပြီဖေအလုတ်ကြီးကန်ကြီးလှုပ်တယ်ဆိုတာသတိရှိတာကောင်းပါတယ်တမီးရဲ့ဒီတစ်ခါအစင်မပြေတော့လေနောက်တစ်ခါပါရှင်အဖေတမီးကနောက်တစ်ခါသွားရအောင်ပါလားစဉ်းစားလဲပြောပါအောင်ဖေရဲ့အခုတစ်ခါတော့တမီးကဘာမှမသိပဲစံတော်ဝါသွားခဲ့ရတာအဖေဧည့်သည်ကိုအဖေပဲသွားချုပ်လိုက်ပါတော့နော်မဖြစ်လို့ပေါ့တမီးရဲ့အဖေတို့ဂျိတ်ဆက်လှုပ်ထားတဲ့ဇကယ်ဝက်ကသမီးနဲ့မှအဆင်ပြေမှာမလို့သမီးကိုကူညီတောင်းရတာပေါ့ဘလို့တဲ့ကိစ္စကလည်းအများအကျိုးအတွက်လှုပ်တာသမီးအနေနဲ့စေတနာထားပြီးအားစိတ်ပေးပါသမီးရဲ့ကုသိုလ်ရပါတယ်ကုသိုလ်ရရဆိုရင်လည်းအဖေခိုင်းတဲ့ကိစ္စကဘာဆိုတော့သမီးတက်တက်ကွက်ကွက်သိထားတဲ့လေအဖေကမပြောပြချင်ဘူးလားအဖေကြိုမပြောပြထားတာနားလည်ပေးပါသမီးရဲ့ဖေတို့အစိုးရပလိတ်တွေနဲ့ပေါင်ပြီးတိုင်းသူပြည်သားတွေအပေါ်မှာအခွန်ငွေတွေကိုမတရားအမျက်ထုတ်ပြီးတောင်းနေတယ်ဆိုတာသမီးလည်းသိသားပဲသမီးသိပါတယ်ခင်သမီးလည်းပဲဂျင်းနဲ့ပေါင်မယ်ခင်အကြီးဆုံးနိုင်ငံသူနိုင်ငံသားတိုင်းကမဂျင်းနဲ့ကြောက်မတက်တာလို့လားအားလုံးကကြိတ်မိပြီးတိခတ်ပြီးနေခဲ့ကြရလားအဲ့ဒါကိုတန်နိုင်တဲ့လောက်ကာဝယ်ပေးခြင်းလို့အဖေနဲ့တက်ကတူကြောင်းသားတခင်ကောင်းဆောင်တယောက်နဲ့ချိန်ဆက်ခဲ့ကြအဲ့ဆိုတမီးခုနကသွားဆောက်တာတက္ကသိုလ်ကျောင်းသားတခင်ကောင်းဆောင်မို့ယောက်ျားလေးတယောက်ပဲဖြစ်ရဲ့အဖေပဲသွားဆောက်လိုက်ပါလားဖြစ်နိုင်ရင်ဒီလောက်အန္တရာယ်များတဲ့အလုပ်ကိုအဖေကိုယ်တိုင်ပဲလှုပ်လိုက်ချင်ပါတယ်တမီးရဲ့ဖေးရည်အစိုးရနဲ့လည်းမကင်းတဲ့လူကြီးတယောက်ရရေးရရေးကိစ္စကိုလည်းမျက်နှာလွှဲထားလို့မရဘူးတမီးကိုကူညီတောင်းရတာတမီးသဘောပေါက်ပါပြီဖေးတမီးအများကျိုးအတွက်ဆောင်ရွက်ပါမယ်ဒါပေမဲ့အဖေစကားဝတ်ကသမီးနဲ့မှအဆင်ပြေမယ်ဆိုတာကဘီလိုဂျိတ်ဆက်လှုပ်ထားတဲ့စကဲဝဲဟာသမီးစီမှာဖန်တီးစရာမလိုပဲရှိနေလို့သမီးကိုရွေးချယ်လဲရတာနောက်ဆိုရင်သမီးသဘောပေါက်သွားပါလိမ့်သမီးသိထားဖို့ဟာဒီကိစ္စဟာအများအကျိုးအတွက်လုပ်နေတာဖြစ်တည်တော့အပြင်လူတော့မသိပါစေနဲ့လို့စိတ်ချပါဘူးသမီးဒီကိစ္စကိုတိုးတိုးသိသိနဲ့အောင်မြောင်ဆောင်ရွက်ပြီးပါအဲ့မနက်ဆိုတော့စီစဉ်လိုက်တော့ကောင်ဟာခင်ဗျားဘာကြီးစဉ်းစားနေရလဲဘာမှမစဉ်းစားပါဟာခင်ဗျားဘာကြီးပဲစဉ်းစားတာမစဉ်းစားတာကျုပ်စိတ်ဝင်စားဘူးခင်ဗျားအခက်ခဲဖြစ်နေရဆိုလို့ကျုပ်အိမ်မှာတဲခွင့်ပေးထားတာခင်ဗျားသိတတ်ဖို့လိုရနော်တခုလို့ရင်တခုပေးဆက်မယ်ဆိုတော့လောကရဲ့နေရာမှာကျုပ်သဘောပေါက်ပါတယ်ဗျာဒီမှာကွာကြောအခုချိန်မှာခင်ဗျားမိကလေးတယောက်နဲ့ပတ်သက်ပြီးတော့ခက်ခဲဖြစ်နေမှာလားအဲ့ခက်ခဲကိုကျုပ်ကူညီပြခြင်းလို့ခင်ဗျားတကယ်ပြောရတော့ခါထင်းနေထင်းနေကျုပ်ထင်တာမှမဟုတ်ဆိုရင်ခင်ဗျားမူသားပညာတတ်ချက်ပဲပြောဒါကြောင့်မလို့ကျုပ်စီထဲမှာရှိနေတာပြီးနေတာပေါ့အရာရာကိုအကျိုးအကြောင်းဆင်ခြင်ပြီးဆက်ဆက်တွေးလိုက်မယ်ဆိုလို့ရှိရင်ခမန်းလို့ရပါတယ်ဗျာခမရအနေထားကစီးပွားရောလူမှုရောဘာမှအခက်အခဲရှိစရာအကြောင်းမရှိဘူးအဲခမရအရွယ်မှာလက်ရှိအခက်အခဲကအခြေရပဲဖြစ်မှာမဟုတ်လားဟုတ်တော့ဘုကုံမင်းမောင်ရာကျုပ်လေဟိုဘက်ရွာတကြီးတိမီကွန်းတော့ကိုင်ဟို
Panu Leo, Nana no chin it, Abia. Catch you, Damali. Panu, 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 Vesuela, and Abia. When will you leave your hand? Panu, a tap on the chitabia. Come here, Lulu, the Yabe. Be busy, Osa, let be them. Parima, we are moving dog, I am. Chin chit, look from your life. Dima Lulu, I ma, chit, John, chit, look pure by when she was there. Penny Lame Levia. Joe Yenema, Tata Tower, where she will. Nemia Nunu chipper, yes, we are John. When your baby. Kenny Ali, Banu, Jonah, and Punida. Do not do your header. Menace, we are gone. Yeah, any gone at the tea. Joker, don't you, Lenida? Chow day in Regime, Memphisura, a cheer at Tarnes, a cabo, Gurajoa. Below, who come ya, do not have the meal of your gentleman hoda. Hido, Bang Betty or Jimmy Chara, your Tavi Sandani Zamuovia. A limitabi, Melissa Muro, she then of Ovia. Ma, Joker, a cheer you, Lelema Twizendu. ပါပြဒနာမှာလည်းမဖြစ်ချင်ဘူးဗျာဟာကျုပ်ကလည်းပြဒနာဖြစ်ခိုင်းတာမဟုတ်ပါဘူးဗျာအချင်းချင်းတွင်တရားသားကြီးကပူတယ်ဆိုတာခင်ဗျားသိလားဟာအေးဗျာဟိုကိုမဲမောင်ပဲအားကိုးရတော့မှာပဲဟိုကျုပ်ရဲ့ဂုဏ်ပုတ်တွေကိုလေကျုပ်ကိုယ်နဲ့ဖွင့်ပြောနေရတဲ့ဆိုင်ဟိုတခြားတယောက်ကဝင်ပြီးချီးမောင်းခံဖွင့်လို့ရှိရင်ပို့ပြီးတော့ထိရောက်တယ်ဗျာဟိုဒီတစ်ခါဘယ်နှုန်းနဲ့ကျုပ်နဲ
ကိုမင်းမောင်ချင်းထားတဲ့လူပါဘာဖြစ်လို့လဲမင်းမချော်လိုက်ကြဘူးလားဘယ်လိုလို့မပြနိုင်ဘူးအဲ့ဟိုတေးကြတယ်ဒါနဲ့ခင်ဗျားသူ့နာမည်မသိဘူးလူတော်မမြင်ဘူးလားဗျာနာမည်သိဖို့ဆိုတာအဝေးပဲဒါပေမဲ့ကျွန်တော်တွေကဟိုချိဆက်ထားတာပုံစံမျိုးပဲသင်ကြီးတော့မှမဟုတ်အရေးကြီးတာခင်ဗျားသင်ကြီးတော့ခဏထားစမ်းပါဗျာစုံဝတ်ချင်းတော်ကြီးမှာကြောင်းလိုက်တော့မသိဘူးဆိုတော့ခင်ဗျားဖက်ကတကယ်
ไม่จ้าเกมมิ้วอุ่นเนี่ยปลิ้งอยู่เพื่อนอภัยรู้อยู่ว่ากูคงเวรีก้าวผู้ด้วยยาวหลาดออกมาแต่มีอาจจะอภัยก้าวมีเจ้าเลยนะอ่ะคงเวรีด้วยก็ปลิ้งเนี่ยมิ้วเป้ามิ้วมาเตรียมลงนี่เลยสุดาแต่ว่าลงตีนี่ด่าไปอภัยอุ่นเป็นแม่มาอู้พี่เอ๊ะอภัยอุ่นเป็นแม่มีไหมแม่ว่ามาเอาเช่นนี่เลยจะจีดยาวนี่เลยอภัยมาตามเวรีสิเลยแต่มีอะไรจ้าอภัยเนี่ยจีเสร็จลงท่าเลย ตะเข็งก้องส่องกูตุ้ยบุเชิงท่าได้เนี่ยอูตะมีเลยตัวส่องไปบ่ล่ะก๋วยเศร้าดอกบ่มีจีบ่าวพี่เอเชิงท่าได้เชิงลงมาย่อมมาหลาวสู้ยตะเมียอูจ่องๆขึ้นนี่มาพี่เอเชิงเนี่ยเชิงเขาตะเข็งก้องส่องบีบีตูน้าเลยมาว่าตะมีเอตะมีเบิกก็สิ้นชื่อๆเนี่ยส่องไปบ่าเชิงลนน้อแล้วตะมีเอกูอยากกูอยู่อ่ะเว้ยอันนี้ไม่ใช่ไหนมาอันนี้ไม่ใช่ไหนสู้แม่พี่เอตะมีอู่อะแต้ตันนอกปูนี่เลยหน้ากองให้ยันอ่ะเลยสิดีเลยพี่เ
အဖေသမီးကိုသွားစေချင်လဲဆိုအဖေသူ့ကိုထိန်းထားမှာဖြစ်မှာနော်တခြားသမီးဘန်းလူဘန်းလူလေးမောင်မင်းလာလေကွာဘန်းလူဘန်းလူကလေကိုမင်းနေလာမှာဘယ်လိုသွားမလို့ကိုမင်းနေရလေမျိုးသွားမှာဆိုတော့ဟိုဘန်းလူတွေဘာမှမလဲလို့ကိုမင်းနေလာမေးတာတော်မှာအလုံးပြည့်စုံမှာလေရှင်မဟုတ်ပါဘူးပန်းလူရဲ့ဟိုတခုခုတော့မှာပါဟိုပန်းတို့တခုခုမှာမှာဟိုကုမင်းနေရကျင်းနေမှာပေါ့မမေပန်းလူမမေပန်းလူမမေနေခိုင်တန်းမှာပါမင်းရလေပန်းလူကရွာရဲသွားတာဘာသာလို့လဲသူကိစ္စနဲ့သူပေါ့ခါဒါနဲ့မင်းကမြို့သွားမှာဆိုတော့ဘာကိစ္စအဲ့ဒါကျုပ်ကိစ္စပါဗျာဟိုအခုပန်းလူပဲသွားရဲဆိုတာပဲကျုပ်ကိုပြောဟဲ့မောင်မင်းနေငါဒီရရွာရဲ့သူကြီးနော်ပန်းလူကငါရဲ့သမီးမင်းစကားပြောဖို့ဆိုဖို့ဆင်ခြင်ကောင်းလိုက်ဟုတ်ဟုတ်ကတော့ပါကြည့်ရကတော့ပါဟိုကျုပ်သွားတော့မလားဟာနေသမ်းပါဦးမင်းမျိုးဘာခိုက်ကြပေါ့ပိုးသက်သေးသွားလို့မလို့တကြီးဟာပိုးသက်ဆင်ဗိတ်ချင်းဝင်ဝဲလို့ရပါလေကွာဒီတစ်ခါအခွန်ကိစ္စပေါ့ပေါ့တွေးလို့မရဘူးနော်အဲ့ဒီကိစ္စနဲ့နေရာကမှာအော်ရုံနေဖြစ်နေတယ်အဲ့ဒါမင်းသိလားမျောလင်းချက်နဲ့လာမိပါတယ်ကွာအခုတော့တလွဲစီပဲမှားပါတယ်ဟောမင်းမမှားပါဘူးโอ้เน่เจ้ซูยากะอภุงเวโอมเตียคณะคณะก้าวเนลุเน่เจ้ซูยากะมาณีล่ะกูเม้ซวยอตูต้องเหยไปมาไปเสียล่ะจ้ะงวยซูราต้องโลเลยตะเราชาแค่เลยซัวอกโลตีนี่ล่ะเวอ
没有理解。就那钱呢？就那钱，就到这里来了。哎，还蛮努力的。哎，交钱多呀？啊，没钱多嘞。就那钱呢？就比钱比嘛多呗。哎，你怎么样？就到这里来了。那什么方面了？那什么在找你的嘛？呀，过年就那钱出来搞事了。你刚来几年没了？够上不着。什么偏向在嘛？呀，什么积极在帮？喏，喏，啊，这样。安努，够上年了。对嘞，提前几年要来耶，半路过上微妙的没说对嘞，过他妈的万那高那面的呀，上小家嘞半路耶，过新年之前嘞你要哦，半路那的呀落来哒，别那么落大风的，俺爸当俺给啥事都来，年纪老吧嘿，你来能多少嘛？哈哈哈，这个老干嘛那龙大爷呀，这白呀嘛也没几把，半路耶，过那龙大爷嘞。班奴接待接待上，主动把风骗了回去。不能弄到你这么多，班奴也第一时间来坦白不要，也没这么白把他欺负了。王大来着，漂亮姐，没得毛大了哇！天嘞，半路掉的出来，第六片没做了，天路是几年的？没得第九片比啊的，妈呀姐，没有，俺要我们交工，俺们不能干嘛呢？哎。这代的那龙大爷生命啊，真够苦啊！妈呀，这是没那么紧张。老金哥，是吧，亚哥？俺心里对，俺老岳都搬走的，他多么安的么比较，那我他妈闹些子呀？哈，哪个不让我说那个？哪个没说呢？好的嘛，俺那地叫没地吧？搬走，搬不了，搬走。我搬路了，我这条路你用起来，起的没？结果看哪里了？没明眼路，班路，啊，你用的？这条路明眼路用的，我第一地也知道嘛吧，班路的。哦，好多，你们谁干嘛的？哦，我爱的，我爱的那是龙大的。哦，妈妈，妈妈，不是，不是，嗯，班路，你不要班路，好，班路，班路。哎呀，哎，班长，我们这个班里班里，我来。阿姑娃子呢？他们家白多帮的，要到雷德龙某东来，爸妈来阿姑没有？啊，你们呢？没几多人，你要才对呢。你，他们家白多少票的？没没得玩的呀。这个他们家个地没地的路，就不会玩到雷德边的，爸妈来么？哈，家长，这个好机票，没这个没过没亏钱的。哦，啊，个地没地也好逛。到咱们家，就过来初步比较，表面比较表来点吧。没什么，他们家阿姑嘛白也变了。俺那表上不哇，俺的格里地金龙，你表这路我太少了个啊！我俺的这方面路上的表哇，听说你有没哪个能带那表？啊，没数表带哇！俺那俺的都有过年呢，昨天也都有人来过表，谁会对那表里面过表？我过年给俺的。俺是带到多少表了？带到多少表？啊，干几表了不表？没数来数了，看不见，带着带表。啊，就带小表就给玩了表，哎，都有表做呢，看人家有得意表没？那边比了。啊，玻璃表面是嘛呢？呀，叫嘛罗哩？拉小的每年来多大串？半路线嘛，谁收路线嘞？天天看嘛收呢？八路路八干嘛？我们地着不？哈，阿点他怎么挂？我们那边的你老干嘛收呢嘛？我挂，听你们还是吧的，听我们就，谁看到中啊？表面没，老多嘛，出门买路路啊罗，地里看龙啊，快没路不挪？耶，谁家怎么挂？哦，哪能样子？哦，哎，培养那嘛的，股票地面呢？哦，没几条要拿出来个。哈，什么股票嘛？就个就清楚，搬路啊，路远，这枪没嘛路，谁会来来搞么好物件？
ဘာဖြစ်လဲကိုဘာမတွေ့ဘူးလားဒီလူတွေစုတ်စုတ်ရွာရဲကိုလာကြည့်ဘာလာလောက်တာလဲထုတ်ရင်ပြောရမယ်ဆိုရင်တော့လူကုန်လေကုန်လာကောက်တာဟာစိတ်ချုပ်ပါလေကအဲ့ဘာစိတ်ချုပ်ရမလဲကခမရအစင်မပြေသေးတဲ့အခြေအနေကိုကျုပ်အစွမ်းကုန်ပြီပါဗျာခဏလေးတော့ပါခမရကျုပ်စိတ်ရှုပ်နေတာအခြေရေးကိစ္စမဟုတ်ဘူးဗျာဒီနေ့ကမိုးကောင်တော့စကားလည်းမကောင်းဘူးချစ်ဒီအသေးတော်မှာနည်းနည်းဆက်နေရတယ်ရွာမှာအဖုံငွေထက်ကောက်မယ်ဆိုတော့တုတ်တုတ်ရွာလူတွေသမင်းငတ်ပြီပေါ့ဗျာပြည်သူတွေရဲ့အခက်အခဲကိုထက်မတွေ့တဲ့အသေးအုပ်ချုပ်နေမှာတော့သမင်းငတ်တာသာသာလူကိုလေကိုနေမပေးနိုင်တော့ဘသူတွေဒုက္ခရောက်အောင်လဲဆိုတာတောင့်ကြည့်ဟုတ်တယ်နော်လက်ချင်းအင်္ဂလိပ်တွေကဘသူမှငဲ့ညာတဲ့လူတွေဟုတ်ဘူးဗျာဘသူတွေတွေငတိမှန်ပြီးရောဆိုတဲ့လူတန်းစားတွေအခြေခံလူတန်းစားဆင်းရဲတာနေမျိုးတွေကသနာမိတယ်ဗျာချစ်ကနေဆိုရှေ့ဆုံးကခံစားတာသူတို့တွေကသနာတယ်ဆိုတော့ဘယ်ကပြောနေလဲသူတို့ရဲ့အခက်အခဲကိုကုညီဖြည့်ပြီးပြေးနိုင်အောင်ပြုပါမယ်။အဲ့တော့မင်းနဲ့ကလည်းပြုပါကြည့်။ဒါမှစူးစားရဲဆိုတယ်ဗဇက်ကလည်းစူးစားလို့မရဘူးကြာ။ဒီရွာလူတွေအားလုံးကြောက်ကထမင်းကျွေးမထားနိုင်ဘူး။အေးခမားလည်းအပြောအဆိုမတက်ဘူးဆိုရင်ခမားကပါထမင်းကျွေးမှာ။ခမီးရေခမီးအေးအရေးကြီးတာကြမ်းလဲဆိုရင်အပြင်ဒရင်တို့ခုကြားတာလို့သမီးရဲ့ဘာသတိနဲ့ပြီဒီလိုသမီးရဲ့ပန်းတော်ရွာမှာမြို့အုပ်နဲ့ပလိတွေရောက်နေရတယ်တဲ့သူတို့ဟာကျင်းတည်အခွန်ကောက်ဖို့ပဲဖြစ်ရမယ်မိုးခေါင်လို့စဘာမထွက်ရတဲ့အထက်အခွန်ဝင်ထပ်ပြီးတော့ဒုက္ခမများကြဘူးလားအဲ့ဒါပြောတာပေါ့အဖေတို့နဲ့ချိတ်ဆက်လှုပ်ထားတဲ့သူနဲ့အမြန်ဆက်သွယ်ရဖို့ရည်ကြီးနေပြီသမီးရဲ့သမီးနဲ့အဖေပြောရတဲ့အတိုင်းသွားစောက်တာလေအကြောင်းကြောင့်ကြောင့်လွဲနေရတော့မတက်ခါရဲ့ဘာမလဲ။ဦးရကျော်ဦးရကျော်ဘန်းနုဦးကျွန်တော်ခေါ်တာအခုညတောင်းစာကြည့်လို့လာတယ်။ခိုင်းစာရှင်းလဲခိုင်းတော့ဘာမှအမှန်တန်နေသိလား။ဟိုအခုညတောင်းမှမဟုတ်ပါဘူးရှင်။ဟိုမေးစရာလည်းရှိလို့ပါ။ဟေ့မေးလိုက်ဟောအေးမေးတော့ဟုတ်တယ်ဖဲ့အောင်ကဟောရရင်ဘင်းတို့ပန်းတော့ရောက်မြို့ဦးနဲ့ပလိတွေရောက်နေပုံကောက်ဖို့ခိုင်းအဲ့ဒါဘယ်လောက်ကောက်တော့ဟာတက်တာဆာဒီဟာလေးရွာကိစ္စဘာမှရှိရမသိဘူးဟောဘာလို့ဖြစ်ကွာရောက်မှရင်လည်းမျက်နှာမတည့်အောင်ကြည့်ကြည့်ပြင်းမောင်ရကျမိဘတွေတွေးနေတယ်ပြောစရာရှိတာရဲတင်းတင်းပြောသားမှာကွာငါသိထားတဲ့နဲ့ထင်လို့ပါဟောဘာခက်ခဲမှမရှိပါဘူးကြည့်ရများပြောကြတယ်လို့အခုငွေတွေတိုးကောက်တယ်ဆိုတာနဲ့ရေးစလို့ရတယ်သူတို့ကသဘောကောင်းပါရဲ့အဲ့လိုကြီးကရေးစလို့ရတယ်ဆိုရင်တော်သေးတာပေါ့ကွာငါရွာသားတွေအခုမဆောင်နိုင်မှစိုးရိမ်နေတာပေါ့တင်းတလောက်လည်းမစိုးပါဘူးကြည့်ရအတိတ်ကကိုယ့်ဘက်ကရေးစတဲ့ပုံပဲသူတို့ကညှိနှိုင်းစေဖို့လည်းလက်ခံပါတယ်ငါတော့လက်မခံနိုင်ဘူးကွာပြောမင်းကအတဏ္ဍာမှားတာကမင်းဒီချံဝင်တော့ဘာဝင်လို့တာလဲဟာမင်းနေမင်းကမန်နဲ့ပဲကွာငါဒီမှာဆင်းပြေနေပြီမင်းပါလာရှုပ်တာမင်းမိုးလီကောင်းနေတယ်လာလာလာမင်းလာမင်းလာဟာဘာလဲမင်းနေရအိမ်တွေကိုမရောက်ဘူးကွာရုပ်ရက်ဆင်းပြေနေဟိုမင်းကငါပြောထားတယ်ဒီငါရှိနေတယ်များပန်းလို့တော့ဘယ်သူမှကတ်လို့မရဘူးလို့ဘာလဲမင်းမင်းနေရတာမင်းကြီးတော့စောင်းနေတာကတ်လိုက်တာမင်းနေရဒါမှအချစ်ဆိုတာအရွယ်ရောက်ပြီးသားလူတိုင်းနဲ့တက်ဆိုင်နေကွာတယုံဝင်ပိုင်ရှင်ရှိမှသာကန့်တတ်ချက်တည်းရှိတာမင်းနားလဲလားမလို့ဘူးကွာဒီမဟဲ့မင်းပန်းလို့နားကိုလုံးဝမကန့်နဲ့ငါရှိနေတယ်များပန်းလို့နားကိုဘယ်သူမှကတ်လို့မရစရာဘူးရအမင်းတင်မင်းကပန်းလို့ပိုင်နေတာမဟုတ်ဘူးမလို့ဘူးကွာမင်းပန်းလို့နားကိုမကန့်နဲ့ဒါလေတော်တရားကြောင့်ဆုံးနေတော့မယ်ဒီမဟဲ့ပန်းလို့နဲ့ငါနှစ်ယောက်တစ်တူအောင်မှနေရောညပါနေကြမှာဟဲ့ဒီမှာသားပြောတယ်ဒီမှာသားပြောတယ်ကိုမေးမိသားကိုမေးတော့မဖြစ်နိုင်ဘူးလုံးဝဖြစ်နိုင်ဘူးကြောင်းလုံးဝမင်းကလုံးမလားအစိမ့်လိုက်လေဒါပေမဲ့ကျုံးနေပြီကနိုင်နေတယ်ရတယ်သိရထုတ်လိုက်ရဟာဆိုလုံးပြီကွာဟိုက်ဟိုက်ဟာဟမ်ဆက်ကုန်တာပြီကွာဟာသူကလည်းဟိုက်ကိုဟိုက်ကိုဒီလိုလည်းတော့မင်းကမလာဟိုက်ကိုအဲ့တော့လေဘာလို့ချင်းမလို့ကြာဟိုးကွာဒီကောင်ကျွန်တော်ဒီကြောင်ကြီးရရတာကိုကြီးရတော့ကိုဟာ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 ဟ
ောက်တယ်သူဒီကောင်နဲ့ရိုက်လိုက်တာဟိုကြောက်ကိုလေတက်ပြီးကစီးနေထဲတုံးမှာခတ်လိုက်တော့ဗျာနော်အေးခတ်မှာခတ်မှာဒီကောင်ထဲတုံးခတ်မှာမခတ်နဲ့မခတ်နဲ့ဒီမခတ်နဲ့ဟိုဒီကောင်ထဲတုံးမခတ်နဲ့ဒီကောင်ထဲတုံးမခတ်နဲ့အာမင်းရလေကွာဘာလို့ထဲတုံးမခတ်မှာရောကွာငါမျက်စိရှေ့ပါတယ်မင်းကိုကိုတိလေးရောက်လုံးနေတာလေဒီကောင်ထဲတုံးခတ်မှာဟိုမခတ်ပါတကြီးရဲ့ဟိုဒီကောင်ထဲတုံးခတ်လို့မရဘူးကြီးကျွန်တော်ခွလို့တယ်ကျွန်တော်ခွလို့တယ်မခတ်နဲ့ကိုမင်းနေလောက်ဒီသဘောထားမကြည့်နဲ့ကိုရတာလာပြစော်ကားလို့ဒီမှာဒီတိုင်းမကြည့်နိုင်ထိတ်တော့ခတ်မှာမှန်တော့ဗောဒီမှာရိုင်းမှုကြီးကိုဖြစ်နေတာထိတ်တော့ခတ်မှာဗောနံမလေးတာခတ်လိုက်တော့ပန်းတော့ဟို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 မခတ်ပါနဲ့ပန်းတော့ဟိုတောင်းမှာပါလေဗျာဟိုဒီကောင်တော့ထိတ်တော့မခတ်ပါနဲ့နော်နေစမ်းမှာမင်းနေရလာပါတကြီးရကျုပ်ကလည်းအပြစ်လုပ်တော့ပြီတရားဆက်မှာကျင်းလိုက်တာဗျာလာပါပြောထုတ်ခတ်မယ်မင်းကိုခတ်မယ်လာဟောဟောကျွန်တော်လည်းမမရနေအောင်အတွက်အခုကတော့မရပါလားပြည်ကျဲလို့ရရင်ရှုပ်ပြီးပါရရှိမင်းရဲ့ခုနှစ်ရက်လည်းအရင်နှစ်ကတည်းဒီနှစ်မှပို့ပြီးညားနေပါလေခက်ပါလားဗျာဒီမှာကျုပ်ကကျုပ်သဘောနဲ့ကျုပ်ခုန်ကောက်နေမှာမဟုတ်ဘူးခက်မညာကောက်နေတာအထက်ကလည်းတင့်တော်မဲအခုန်တော့ကျုပ်ကိုတတ်မှတ်ပေးပြီးသားအရင်နှစ်ကတည်းအခုန်တွေညားနေရတဲ့အကြောင်းဟာပြဿနာတစ်ခုဖြစ်သွားလို့ဗျာဘာပြဿနာလဲဆိုတော့ကျုပ်မှာရှိနေတဲ့အခုန်စင်းစားဟုတ်ကိုအခင်မင်းမောင်ဆိုတဲ့ဘုံကောခိုးသွားလို့အဲအဲ့ဒါကြောင့်ခမောင်းကြီးကအခုန်တွေကိုအကြမ်းမြင့်ခံမှန်းပြီးတော့ကောက်နေရတာအကယ်၍ခမောင်းတို့ဘက်ကအခုန်တွေတိုးကောက်လို့မကျေနပ်ဘူးဆိုရင်ကျုံနဲ့မဆိုင်ဘူးအခုန်စင်းရဆောင်ကိုခိုးသွားတယ်တခင်မင်းမောင်ဆိုတဲ့ဘုံကောဝိုင်းပြီးတော့အပြစ်တင်ညာကျုပ်ကတော့ကျုပ်ကောင်းမဲ့အခုန်ကောက်မှာပဲကိုရကျော်အမလေးခုနာပဲကျွန်မမျက်မှောက်တက်ခိုင်းတာလေအခုပြန်အိတ်နေပြန်ပြီလားဟိုကိုနားလဲပေးပါပန်းတို့ရေဟိုအခုကိုမှလုံးစရာရှိလို့အင်းငယ်ဖို့ပဲရှိရလေကောင်းတယ်ကောင်းတယ်ရော့ဒီမှာမင်းစားပင်မကန်လို့ပန်းတို့ရေဗာလေကိုခံစားနေရတာကိုကြည့်ရလို့လားဘာမှမကြည့်ရစရာအကြောင်းမရှိကိုမိုက်ပြီးကိုခံရတာပဲရှင်ကျွန်မတရားခံကိုကျွေးနေကြပုံစံအတိုင်းကိုကျွေးတာကိုလိုရဆွဲတွေ့ပြီးစိတ်ကူးရခြင်းမိတယ်စားရော့ဆင်းရလိုက်တာပန်းနူရဲ့ကိုလေပန်းနူကိုချစ်လုံးလို့ပန်းနူနဲ့တမိုးအောက်ထဲမှာနှစ်ယောက်တည်းနေရောရပါနေခြင်းလုံးလို့မင်းနေနဲ့အလောင်းစားလုပ်ပြီးတော့မနိုင်နိုင်အောင်ကြံစည်ရင်းနဲ့အခုလိုဒုက္ခတွေခံနေရတာကိုကပန်းနူအတွက်ဆိုအရာရာကိုရင်ဆိုင်ရတဲ့စိတ်တမလေးပါတော်စမ်းပါရှင်ကိုကကိုအယူထားပြီးဒုက္ခခံနိုင်အောင်အမွှန်းတင်နေနဲ့ကျမအယုံကြည်လို့မရှိရမှန်တာဗောပန်းနူလားဒီလိုကလင်သိညမ်းတင်ပြီးပြောတဲ့ကောင်ရဲ့စကားကိုပန်းနူကလုံးဝမယုံဘူးသိလားမင်းကဲဖန်လာလို့ပြန်လာလေကွာဒီပွဲမှာမင်းရှုံးသွားမှာဗျာမင်းကလေးမင်းမင်းကငါစကားနောက်တော့မယ်ကွာသွားလို့ရသွားလို့တော့မှာလေကွာဒီပါရီရမင်းကလေးငချက်ကြတာတွေကိုတကြီးကိုငါကြောက်တာဘူးတညာလုံးစဉ်းစားကြီးမှလာခဲ့တာဒီပါငါကောင်းကွဲတယ်လို့မင်းအသေးလေးကွာမင်းကညစ်ပတ်တဲ့ကောင်ဒူညစ်ပတ်ဟုတ်တယ်ဒီကောင်ကညစ်ပတ်ရုံမကောက်သူ့ရွာကိစ္စဘာတခုမှသိတဲ့ကောင်ဟုတ်အခွန်ဆောင်တာဘယ်ဒီစစ်လို့ရကလေးပါလို့ဟာမတော့အော်ပြီးတော့ဝမ်းသာလဲရခုမင်းရွာလူအာလုံးထုတ်ခါရောက်နေအဲ့ဒါမင်းသိလားသိမှာမဟုတ်ပါဘူးတကြီးရာဒီကောင်ဘာမှမသိဘူးဒီကောင်သိတာလေကလင်ကချစ်ကြဖို့ပဲသိတယ်ကောဟုတ်တယ်ပုံစားလို့မရလောက်ဘူးသူ့နေတဲ့ကောင်ဒီတော်တော်လေးငါရှင်လေးတယ်အဲ့ဒါလာကြောဘယ်ရောက်လာကြောဘင်းကွာငါလုံးနေပြစ်ပြီးတော့နေရင်ရိုက်နောက်ဖို့ထွက်ရလို့တကြီးသမီးကြိုက်တယ်ဆိုလဲငါပြောပေါ်ဟာငါမင်းကိုလိုက်တောင်းပေးမှာပေါ့တကြီးကြောတကြီးကြည့်ဆိုတာကြုတ်ပဲ။ဒီကမိတ်ဆွေကြီးဘာမှမမြင်ဘူးကွာ။မိတ်ဆွေကြီးကကျုပ်ကဟိုရာကျော်ရဲ့ဘာကြီးမိမအောင်နဲ့ဒဟုံမျိုးတော်မှနေတယ်။သွင်းကုန်ထုတ်ကုန်လုံငန်းကိုလုပ်တယ်ပေါ့။တထည်မိမအောင်ဆိုလို့ရှိရင်ဒဟုံမျိုးတော်တစ်ခုလုံးသိ။တကယ်တထည်ကြီးပဲထိုင်ပါခင်ဗျာ။သူ့ကတော့နိုင်ငံခြားသွင်းကုန်ထုတ်ကုန်လုံငန်းလုပ်တဲ့တထည်တယောက်လို့တော့လူထဲကသိကြတာပေါ့ဗျာ။အဲကျုပ်ဒီလိုလာရင်ကိစ္စကတော့ကျုပ်သူရာကျော်ကျုပ်အလုပ်တွေကိုစိတ်ဝင်စားပဲနဲ့ဟောဒီရသကြီးသမီးကိုစိတ်ဝင်စားပြီးတော့ဒီကမှာရစ်တီရစ်တီလုပ်နေကြလို့အကျုပ်လိုက်လာခဲ့အခုဆိုလို့ရှိရင်မကြည့်သေးပေါ်ချင်အောင်အချိန်မီမကောင်းနိုင်ဘူးဆိုရင်ကျုပ်စီးပွားပြစ်တော့အဲ့တော့သကြီးကသကြီးသမီးနဲ့ကျုပ်လူရကြောအများဆုံးပေးစားလိုက်ကြဟိုဘိုက်ဟိုအဲ့လိုလိုမရဘူးလေဗျာဟိုအိမ်တော်ပြုတယ်ဆိုတာနှစ်ဦးနှစ်ဖက်သဘောတူမှာစီစဉ်လို့ရတာကဟိုအခုမှကြီးကမင်းပါပြောနေဟိုဒီမင်း
ကိုဒီမေဒီကိစ္စကတော့အေးစစ်နောက်မှတိုင်မရတာပေါ့ဗျာ။ဟိုလိုတဲ့အလုပ်ဖြစ်ဖို့အတွက်သူတို့မောင်ရကိုရက်ခေါ်တော့ကိုဖြစ်ပြီလေ။ကြီးဘာလို့သူပြန်လို့ပြရပါလဲ။ဟိုဒီကောင်ကတတိယရှင်းပါလေကျောင်းကောင်ရိုက်ခေါ်တာကဟိုကျောင်းတော်တော်မကျင်းနေနိုင်ဘူးဗျာ။မင်းမင်းကောင်ရရတဲ့တန်ရာသိတဲ့လေးတွေကမင်းကျင်တဲ့အောင်လို့ဒီကောင်ကတညာထိတ်ဆုံးခတ်တာ။မင်းကျင်တဲ့လေးတွေပေါ့ကွာ
ไปเลยจ้ะลูกกูจู้ซ้ํามาโอ้กว่าดามากูอีกเอาเนี่ยมาเกยยาจ๋อเอ้ยยาขวาลองเนี่ยเราไม่เอาไปเลยเนาะไอ้เราไม่เอาจู้ซ้ําไปเลยล่ะเปลี่ยนมั้ยมายาจ๋อกูไม่จักขณะอู้เหยอลาเลยเลยอ่ะเนาะกูทะเทมิ้นแลลาเลยว่ะขณะจะเราไผ่ขอไปเฮ้ยชาวไปก่อนโอเคเปลี่ยนแล้วหมดแล้วเฮ้ยเอ๊ะไปที่ไปตั๋วมึงเลยลาเลยอ๋อเอ้ยเข้าตา เดี๋ยวทําไมเนี่ยเออผมมาอีกคนนึงเฮ้ยขะเนี่ยบาริซะลั้นตัวเนี่ยอกแตเซ็นน่ะปั้นนูอ่ะเจ้ากูจุยร่อมาเปียขะเนี่ยตอตะชุบได้หลูเว้ยเปียอ่าดิมางาบาชุบหลูโหเนาะดิมาเมงาโยเดซะซั่นเนาะเมยะบายเฮ้ๆตะเทยเม้มาเนาะบาบายนี่แหละ ตะเทยอีเม้มาเนาะบาบายนี่แหละบาตะเทยอีแหละจ้องมาโลปั้นนูเนี่ยนี้เสียอ๋อสุบิแล้วอกแตเซ็นแล้วดุขะเนี่ยคันไล่ออกล่ะขะเนี่ยหลุดตาเนี่ยละกาปิกกุมีเปียละกาไม่ผิดมาเปียกะมิจ้าบาเลยรู้สึกตะจี้อ่ะเม้ตู้ตะมี้เราเม้ไปตาลงมาหาอะไรกันทาบ่ากัวโหเม้ออกมาบาไปขึ้นเลยซะเม้ตีล่ะเบ้ตีไม่แลเปียมะเนี่ยก็อย่ามาจ้องมาไม่ใช่อ่ะจ้องก็ปั้นนูเนี่ยฉิกกูยาบ่ด้วยตู้อิงตั้วไปดุขะคันเนี่ยกูก
กูกูกูเราตัดเตะบุรีจันทร์ซีเรียสุดหรอเจ้าตัวใหญ่จวาดตัวจวาดได้ตัวเราเด็กข้าอยากกูหน้าแม่เนี่ยอ่ะแม่แม่บอกว่าอ่ะคนนี้มาเดียกเอาลูกตัดเตะตาเรกันเนี่ยจู่จังเชี่ยมยาเราเลยมีโอกาสตัวมาตัวเวมขันแม่เนี่ยจวาดตัวจวาดได้ก็มีปัญหามาขันยังไงเนี่ยมีโอกาสเปลี่ยนลูกเมียเราโกโก้เปลี่ยนลูกจ้าเราอ่ะเชี่ยเลยเนี่ยไอ้ลูกจีสุดเลยลูกเดียกูมาเอาเวมขันมาเตะเจ้าตาเปล่าเจ้าตัวจวาดลูกแต่น่าจะก้องเลย
อ๋อเฮ้ยไม่มีเรื่องอะไรมาบ้าเลยกว่าตาเวียนยูจินเซย์สัวยินเจียตินเย่มุเนี่ยสั่นหน่วยนี่เลยสุดละงาไม่หวาคลีลูลูคุยลูลูเนี่ยกูบอกว่าในช่องมุกูบอกว่าตายาบุเป็นตัวเด็ดเมนูลูกกำลังอยู่จ้ะมาดูทันวิจุนได้สิเนี่ยฮะตัวสัวเจ้ากันเลยเปลี่ยนเลยเดี๋ยวยาแกบ้าเจ้าอยู่อาตุอยู่อาตาริบลูกูยินนายมเลสุดละเป็นจะพิจารณาองค์กูไม่มองเลยเรื่องลีบากว่าอะไรกันเนี่ยเชิดตัวตัดดีเดียวต้องชาลีมาซะ กูเอ๋ยอยู่อาตุอยู่อาตาริสิอ่ะมันจะยาอยู่ตัวอะไรคงไม่รู้เปลี่ยนพี่เราไม่ช่วยยังมั้งเปล่าเปล่าคุณอยู่อะไรลูกก็ตั้งกูจีเจมันนี่กูแล้วอย่าจังหวะเด็กผมมาบ่าวเนาะฮะมาเลยไม่เอาไปเลยเดี๋ยวเท่านั้นกูจับอะไรส่วนนั้นไม่ช่วยพี่เราอยู่อาตุอยู่อาตาริอาบีสกัดด้วยเงาสาว เมนูมาตรยาเก่าทารีอะคงไม่รู้ท่าแกฮ่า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 
Thank you.
ปะสันดิขะเนี่ยดิปะสันเนี่ยจุบยอแก่ตาเว้ยเค้าเราอยู่อ่ะกောက်ตัวดูกวนเล่กวนเนี่ยจุบไม่อยากเอาเปลี่ยนเลยป่ะดิเคสอ่ะขะเนี่ยต้องรู้สึกชะซะมาเปียจุบก็นึกพอหลุไม่เข้าป่าวเปียแต่กูไม่รู้ขะเนี่ยดีหมดเลยโยสิอ่ะตะนาแกไม่สู้ได้มั้ยล่ะถ้าแล้วไม่ขึ้นน่ะจ้อซะมาเปียดีหมดเดี๋ยวขะเนี่ยไม่รู้ไปเปลี่ยนยะล่ะเนี่ย เฮ้ยว่าอย่าจ๋าอ่ะอะไรอ่ะยิ้มจีบ่าวอดิกะดีงวยดิโหลาตัวยาตาอีละแท้โหไม่อยากเอาแท้ไปโหตะกิริแท้เนาะบ่ทุมาไม่ติเลยก้าวนี่บ่าวเลยกว่าไอ้ดิเคสอ่ะจุ๊กด้วยอ้ําไม่จีบ่าวเปียจุ๊กติจินน่ะเนาะเปล่าๆซันมาโหดิเคสอ่ะติจินโหลดิจุ๊กเนี่ยมาเนมิติถ่ายมาเนาะขึ้นนี่พี่เปียไม่ติจินซ้ํามาเนี่ยยาจ๋าอ่าแกเป้เนิโลถ่ายโหลไม่อยากโหสุเลยโจนาโทนี่ไล่กว่าตะเหมะแหละเล็บปอกก็เลยจ้ะกูไม
3 နှစ် 3 ဆရာစီမှာကျုံခံပြီးတော့တပည့်လောက်ရတယ်ကွာမနှုတ်စမ်းပါနဲ့ကိုမင်းမောင်ရာဒီကိစ္စကိုသိချင်လို့လို့ကျုံရင်တည်းမှာတတိကြီးကြီးဖြစ်နေပြီဗျာခင်ဗျားမပြောပြဘူးဆိုရင်ခင်ဗျားခိုင်းတာမလုပ်တော့ဟာဒါကြောအမုန်းလေးလောက်ရတယ်ကွာမင်းမူလာရတယ်ကျုပ်လည်းမကောင်းပါဘူးဟာငါခိုင်းတာလို့ထားမှာဒီမှာရုပ်အုပ်ဆိုတဲ့လူတွေကအတနာခံလို့ရမှာကွာငါသူတို့တော်လန့်စောင့်ပြီးတော့ကောင်းကောင်းပညာပေးပြီ
တယ်စကားတော့ဝမ်းသာကုန်ယူစရာပဲကွာဒီတိုင်းဆိုရင်ဒီနယ်ကိုမြို့ချစ်သူရဲ့ကောင်ရောက်နေပြီကွာတေးကြတာပေါ့တကြီးဟာတောင်းလူဆိုလေမြို့မင်းနဲ့ပလိတိရှိဟာအခုငွေတွေကိုဘယ်လူရဲပါမလဲဗျာကျွန်တော်ဆိုလေအဲ့ဒီတရင်ကြတော့လေထအောင်ကကြင်လိုက်တာတကြီးဟာနေစိတ်ထဲတော့ယုံပါတယ်ဟာဘယ်သူမဆိုကိုအမြင်ကတ်တဲ့သူဒုက္ခရောက်တာမြင်လို့ရှင်ဝမ်းသာကြတာကြီးပဲနေချက်အင်္ဂလိပ်ဆိုတော့ပို့ပြီးတော့စိုးတာပေါ့ဟာငါကလေတိုင်းပြည်နဲ့လူမျိုးအကျိုးအတွက်ကိုကျိုးဆက်နဲ့သူရဲကောင်အရင်လေးစားတာပဲဟုတ်နေတကယ်ပြောတာလားပန်းလူဟိုငါတဲ့လေဟိုငါရွာကောင်းချိုးတော့ကိုလိုလားတဲ့သူတယောက်ပါဟာဟိုငါရွာသူရွာသားတွေဒုက္ခရောက်တော့လေငါဘယ်တော့မှလက်ပိုက်ပြီးကြည့်မနေဘူးစိတ်ချပြောတာပဲငါကမျက်မြင်ကိုယ်တွေ့မှယုံမှာနော်ဟိုတလောအောင်တရွာသားစော်ကားတာကိုနင်ခံလိုက်ရသေးလားရှင်သေးလိုက်တာပန်းလူဟာဒီမှာအဲ့ဒီတော့ကလေငါအလစ်မလို့ခံလိုက်ရတာနင်ရောရွာသူရွာသားတွေအကျိုးကိုတဲပိုးရင်လေငါတက်တည်ပြမယ်နင်မျိုးရင်စောင့်ကြည့်နေလိုက်ကိုလေးကိုလေးဘာတော့ကွာတရင်လူတွေဗျာဘာတည်းလူတော့ဟာ။အော်ပန်းတော်ရမှာအခွန်ဆောင်လိုက်တဲ့လူတွေရဲ့အင်ရှင်းပါလေ။သူတို့ဆောင်လိုက်တဲ့အခွန်ငွေတွေအင်ရှင်းပြန်ရောက်နေရတဲ့။အဲ့မင်းဝင်းမင်းကျွန်တော်တော့ဝမ်းသာနေတာဗျာ။ဝမ်းသာမှာပေါ့ကွာ။သူတို့မှခက်ခက်ခဲခဲနဲ့ဆောင်လိုက်ရတဲ့အခွန်ငွေတွေပြန်ရတယ်ဆိုတော့ပျော်ကြမှာပေါ့။ဒါမျိုးချစ်သူရဲကောင်းရဲ့အစွမ်းပဲကွာ။ပန်းတော်ရွာသူရွာသားတွေအတွက်စွန့်ဆောင်ပေးလိုက်တဲ့ကောင်းရဲ့ကောင်းဒါကြောင့်ပဲဖြစ်နေတယ်။သူကသူနဲ့ဆက်ဆံနေဆက်ဆံဝင်းကူညီတတ်တယ်ဖြစ်ရ။ပြီးတော့အဲ့ဒီရွာမှာအစမ်းရှိရဆိုလို့သူပဲရှိတာမလား။မပြစ်နိုင်တာပန်းလူရ။ညာကျော်ကကုညီတတ်တာမှန်ပေမဲ့တီဘော်လော်ကြီးလူကြောင်ကြီးသူရဲကောင်းဆိုတာတွန်းစားကြည့်တဲ့လူမျိုးခေါ်တာ။ညာကျော်တော့မဖြစ်နိုင်ပါဘူး။ဘာလို့မဖြစ်နိုင်ရမှာလို့ကွာ။ငါသမီးပြောနေတာမင်းမကြားဘူးလား။ညာကျော်ဟာပန်းလို့ရွာမှာပန်းအစရှိတဲ့လူတယောက်တည်း။မျိုးရိုးကလည်းတစ်ထည့်မျိုးရိုး။အဲဒီတော့ညာကျော်ဟာပြူတိုင်းကြိုက်တဲ့နှင်းစီကန်ဖြစ်လာတော့ပြေးကြနေပါဘူးကွာ။ဖေပြောတာမှန်တယ်ဖေ။ပန်းလူကလည်းနင်းနဲ့ညာကျော်ရောက်သေးရဲ့လား။တော်ပြီလားတော်မယ်ရခဲခက်လိုက်တာကွာငါတစ်ချိန်လုံးကောင်းလာခဲ့တာတော်လာခဲ့တာတော့အတိမမပြူတော်လမ်းမှာတခါလေးအခွန်ကောက်ထားတဲ့ငွေကြီးအလူခံရတာနဲ့ဒီထုချေလို့တင်ရမယ်ငါလုံးဝမကြည့်နိုင်ဘူးကွာဆက်လျှော့ပါနေဦးမင်းကျွန်တော်တို့ဝန်ထမ်းတွေဘွားကောင်းရင်တော်ရင်သူတို့အောက်ချုပ်မှုကောင်းတယ်ဆိုပြီးအထက်လူကြီးတွေကနာမည်ကောင်းဝင်ယူကြတယ်တခုခုအမှားလုပ်ခဲ့ရင်ထွေးချိုလာတောင်းပြီးမောက်ထုတ်ချင်ကြတာကောင်းတာတွေထောင်ချီခဲ့ပြီမယ်ဆိုးတာလေးတခုဝင်လာတဲ့အခါအရာအားလုံးပျက်စီးသွားတတ်တယ်ဆိုတာငါကုလက်တွေ့သိလိုက်ရပြီပေါ့နောက်တစ်ခါဆိုရင်တော့ငါတို့ဘက်ကအပိုင်လုံထားမှတက်တယ်ညို့မင်းကနောက်တစ်ခါကြိုးစားကြည့်နေကြကျွန်တော်တို့ကညို့မင်းရဲ့စေတနာတွေအလကားဖြစ်သွားပြီစိတ်ကုန်သွားလို့အလုပ်ထွက်မထွက်နေတာဘာကွာရလုံးနဲ့အချော့ပေးတဲ့ရင်ငါဒီယာလူတီတော်ရောက်လာပါဘူးကျုံသမ ्या အခက်ခဲတွေဘောအတွက်တွန်းအားလို့သဘောထားပြီးကြိုးစားခဲ့ငါဒီရွယ်နဲ့ဒီယာလူကိုရောက်ငါဘောကမြင်မှာဖို့အတွက်ငါဒီထက်ကြိုးစားအောင်အတူယူမှတ်သားထားပါမယ်ညိုကျုံသမ ्या အခက်ခဲတွေကိုအကောင်းဆုံးရင်ဆိုင်ပြီးအောင်မြင်မှုကိုရောက်ယူပါအဲ့လိုပဲဖြစ်ရပါဘူးတကူးငါတို့ကြုံခဲ့တဲ့အမှားမျိုး
Nak dah kah mesti ya, jauh juga tu. Tiada tu orang betul mah semua macam tu. Ayoh, luar dah orang jawab ni om eh, jangan ni apa kata orang cerita apa. Kalau ah, jadi ni si dekik ya tuan ini. Alau tahu cuma, om. Di dekah, aku nak buat tuan ini. Jangan ini ah, biar sahaja. Malay ini ah, tak dua video kau tuan. Aku sana tak buat dia ni. ไม่ต่อสู้ไม่ช่วยท่านจะว่าหนูไหมยันต้องกูยืนสายไหนแม่ต่อสู้หนูจะลองยืนช่วยท่านบ้างแฟนแฟนมินยันแม่จะส่งเลยเดี๋ยวยืนจุดตัวเองกูเห็นจีดีได้มินดีจังมาจุดอาบยาดีแล้วกูว่ามารู้อย่างกู คงเก่าเลยพ่อยาวดาลูกอ่ะดุยจ้าบีบอกว่าคุณเลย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 เฮียนี่มาดีมาบ้ากว่าปุ๊บปุ๊บเราเยี่ยจีดูแบบพี่ลาลูกคุณเลยส่วนพี่เอาไปเฉ่งจ้าบีบอ่ะเขาเด็กคุณเลยที่ได้รับใบจีนรองที่โดนเนาะอย่าเลยคงเก่าเลยไปเลยยาวดาลูกละจนเราเบียวจะกลายมาคงเก่าเลยไปเลยจังตัวคงเก่ามาบ้าเฮ้ยเขาว่าบีกว่างั้นสินะเนี่ยยาวดาลูกไม่รู้แบบพี่ลาลูกงั้นเบียวกูเลยเชื่อกันซะบีอ่ะกูเสียแฟนร
င်းငင်းနေလို့ပူဆွေးနေုံပဲဖတ်တယ်မနော်ဟျော်လေဟိုမင်းတို့ကောင်းနေတယ်ကွာဟိုထမင်းဖက်ယူတယ်ဆိုတာဟိုဟုတ်လို့လားဟိုတခြားကိစ္စနဲ့လာတာရောမဖြစ်နိုင်ဘူးလားကျွန်တော်တို့ကမဟုတ်ဘဲနဲ့ပြောပါမလားကိုလေကျွန်တော်တို့ကကိုလေးရဲ့လက်ရင်းတပည့်တွေပါကျွန်တော်တို့ကိုယ်တိုင်နားနဲ့ကြားခဲ့တယ်နှလုံးနဲ့မြင်ခဲ့တယ်အဲ့ဒါကြောင့်အပြေးပြန်လာပြီးကိုလေးကိုပြောတာပေါ့ဒါသက်သက်ကြွားလုံးပြီးရွက်တိုက်ငါရှိနေရတာနဲ့ဒီရောမှာဒီလိုချုံချိုးချိုးတော့တွေ့ကြသေးလားဒုတ်တူမာလောင်ကြီးရဲ့လက်ရာတော့တဲကောင်းသဟုတ်သားလိုက်တော့ဘိုက်ကိုတော့တင်းသွားတယ်ဗျာကျေးဇူးတင်ပါတယ်တင်းမင်းရဲ့ဒုတ်တူမာကျွေးစားကျွေးရတော့ချက်တယ်တော့လေဟာဆိုတော့ကြိုင်မှာကြိုက်ပါမလားလို့စိတ်ကူနေဟာဗျာအကျုပ်ကလည်းမြမလူမျိုးပါဗျာမြမဆောင်းဆောင်ကိုတိတ်နေသက်ပါတယ်ဗျာအချင်းမင်းဟာအချင်းမင်းတော့မျိုးချစ်စိတ်ကြအပြစ်ရှိတယ်နော်ကျုပ်ကလည်းအဲ့လိုပုံပုံမျိုးဘူးမှအချင်းကြီးလေးစားပြီးတော့ပြင်မျိုးတော်ကျင်တာဗျာဆွေမျိုးတော်ကျင်တာဗျာတကြီးရဲ့ဘာခက်တာမလို့ကျွန်တော်နဲ့ပန်းနူနဲ့ဟာအားနာကြမလို့ပါဘူးမောင်ရဲ့မင်းတို့ရောင်းနေငါတို့ရောင်းနေရတွေ့ရတယ်ကွာကျုပ်တို့ကအရင်အာနာတတ်တာဒါကြောင့်မလို့မျက်နှာဖြူနေချက်လို့အာမနာဖို့မနှဲကိုမှားထားရတာအဲ့ဒါတော့ဟုတ်တယ်မောင်ရကျော်ကြီးနေချက်မျက်နှာဖြူအာနာလို့ရတယ်ဘဝပါပြက်သွားမှာသူတို့ကနေမွေအင်ပါယာဆိုပြီးတော့လူဘဝနေကြတာကိုကိုကိုမပိုင်တဲ့လောကတဘာဝကိုနားမလည်ဘူးအာနာကိုတစ်သက်လုံးပိုင်ပြီလို့ထင်ထားကြတာဒီလူတွေအကြနာမှာတော့ပြုတ်ငင်းအောင်သေးတယ်အဲ့တော့ဟုတ်တယ်တဖြင်းမင်းကြီးရာဓုအာနာကြီးရှိနေတော့ထိတိုင်းကျင်းနေကြတယ်တင်းတို့ကျုပ်ကလည်းမတတ်တာလို့ဆက်ဆံနေရတာဗျာရွာသူရွာသားတွေကိုကာကွယ်ပေးခြင်းလို့ကျုပ်တကြီးရာဓုကိုမစွန့်လွတ်တာယို့သိတ်ကိုကောင်းတဲ့ဆုံးဖြတ်ချက်ပဲတကြီးဟာတကြီးလိုအများအကျိုးကိုငဲကွက်တတ်တဲ့လူကြောင့်လေကျုပ်တို့ရွာလူတွေအသက်ရှူချောင်းနေတာဗျာဟိုတကြီးဟိုအများအကျိုးကိုဆောင်ရွက်လက်ဆားနေလေကျွန်တော်နဲ့ပန်းသူရဲ့အာလိုက်တာရှင်မဖြစ်နေရလဲဟိုအာနာနေတာလေတမီးရဲ့ဘာမှအားနာရမှာမဟုတ်ဘူးကြောက်ချီတော့တက်နေနေတာဗျ။ဟောငါတူပါလေကွာမတော်တဆနင်းမိတော့အသက်ကငဲနေပြန်ပြီ။မင်းဒါဆိုလို့ရင်အိမ်တော့ဒါမှမလို့ထမ်းမလို့။အဲ့ဒါတော့ဟုတ်တယ်မောင်ရည်။မိသားစုအေးဆိုတာအလွယ်ကလေးတွေးလို့မရဘူးကွာ။သူ့ဘက်ကိုဘက်မျှောင်တွေးမှဖြစ်တာကွာ။ကျွန်တော်စူးစမ်းပါမယ်တကြီးရဲ့။ပြီးတော့တကြီးရဲ့ဆုံးမစေသားတွေကိုလည်းကျွန်တော်မြေဝယ်မကြနားထောင်ပါမယ်ဗျ။ကျွန်တော်ဒါတကြီးရဲ့စက်မပြောနဲ့တော့ရကြ။မင်းပြောချင်တာကိုငါတည်တယ်။ခုချင်းအားစပြီးတော့မင်းကကြောက်မပြီးတော့ဘူး။ဘာလဲမင်းနေရ။ဖေးကငါ့ကိုရှော့ပြီးတော့ငါမင်းစီကဝယ်ဖို့ဘာမှဈေးစစ်မထောက်ဘူးကွာ။အေးလေ၊မင်းကဘာရင်ဝင်ပြောနေရလဲမင်းနေ။ငါပြောတာကိုဒီကောင်သိတယ်။ဘာနေ။နေနဲ့မဟုတ်ဘူးနော်။ငါကြတော့ထမင်းဖိတ်မကြည့်ပဲနဲ့။တခြားရောအတထည်ကြတော့ထမင်းဖိတ်ကြည့်ဟုတ်လား။ဟောမင်းနေ။မင်းကဟိုထမင်းဖိတ်ကြည့်တဲ့ကိစ္စကိုမကြည့်မနဲ့ဖြစ်နေတာလား။ဟောငါ။ဒီဟာထက်သာချင်းဆိုတော့မလိုဘူးထင်လို့ပါကွာ။အားနာလိုက်တာ။ဟိုငါတို့အလုံးတော့စားပြီးပြီကွာ။မကြည့်လို့စားပြီးတယ်။ကျုပ်စားမယ်ဗျာဘာလို့ငေါထမင်းကြီးလေမင်းလည်းဆိုပဲဟာငါတို့စားဝင်မဲ့ကျန်တော့တာနော်ရတယ်ဟာဟိုနေဒီကောင်ကိုကူးကျင်းတယ်လို့ငါ့ကိုကူးကျင်းရတယ်တော်မလားရောက်လို့ခေါ်တော့မရောက်လေခွာသူတို့နှစ်ယောက်ရင်ပြန်ဆိုင်လို့ဟာဘာတိွက်ကြရင်
တို့ရဲ့မခံချင်တဲ့စိတ်တွေကိုတိုင်းပြည်အတွက်သာအသုံးချလိုက်ရမယ်ဆိုတော့အကျိုးရှိလိုက်မယ်ဟုတ်မာနီကလမ်းမှပြင်ပေးလိုက်တော်တော်ကိုရှိတယ်